1350ปีนี้ตริญจุลกวยนี้1980ปีนี้นวมบาลาชีนี้มนต์เลย3นาทีทุกข์เซมินิโดมาพุ่นนี้โดเตยาเวซ่าบาเดเตยาบวยปีเก่งแล4นาทีทุกข์เซมินิอโลบ่อโลสรขอเก่งบลาวผิดตัวตนาอีคือตนาอีนึ่มแม่ขอเนี่ยเนาะပရိသတ်ကြည့်လိုက်တဲ့အခါကျတော့ပရိသတ်အသစ်တွေတော်တော်များများများပါနေမလားလို့ဆိုပြီးဘုန်းကြီးကတခြားတရားတစ်ခုခေါ်ဖို့စဉ်းစားခဲ့တယ်အခုတော့ပရိသတ်အသစ်မပါအဟောင်းနေတာဖြစ်လို့မို့ဒီကနေ့ယဟန်ကမွေးလဲရှိတဲ့အတွက်ပရိသတ်ဟောင်းနေလဲလျော်ယဟန်ကမွေးနေလဲလျော်တဲ့တရားကိုခေါ်ရမည်တဲ့မာတရားခေါ်ရမလဲအဒီတိလပါတရားဟောရအောင်နော်ယံပြုတယ်ရှင်ပြုတယ်ဆိုတာရည်ရွယ်ချက်ကပါပါလိမ့်မလဲကိုရင်ကိုဝိတ္တရာယဟံပြုတယ်ရည်ရွယ်ချက်ရှင်ပြုတယ်ရည်ရွယ်ချက်ကပါလဲတန်တရားဝဆင်းရဲ့မှလွမြောက်ရေးတဲ့အခါကိုယ်ရင်ဒီတိလာရေမင်းမဟာရာဟိုဟာလိုက်ပြီသန္တရာဝသင်းရဲ့မှလွတ်မြောက်ရေးအတွက်ရှင်ပြုကြတယ်ယဟန်ပြုကြတယ်တဲ့အဲ့တော့ဒီကနေ့ဝသင်းရဲ့လွတ်မြောက်ရေးတရားပဲခေါ်ရမယ်ဝသင်းရဲ့လွတ်မြောက်ရေးတရားခေါ်ရအောင်ဝသင်းရဲ့လွတ်မြောက်ရေးတရားဆိုတော့ဝတ်ဆိုတာပါဠိကဝတ္တဝတ္တဆိုတာလေပတ်နေခြင်းလို့အဓိပ္ပာယ်ရတယ်။တဝဲလေလေဖြစ်နေတာဝတ်လို့ခေါ်တယ်။တဝဲလေလေဖြစ်နေတယ်ဆိုတာတဘဝကြီးတဘဝတဘဝကြီးတဘဝဖြစ်ပြီးတော့သန္တရာထဲမှာလဲပတ်နေတာကိုပဲဝတ်လို့ခေါ်တယ်တော်တော်ကြာလူဖြစ်လိုက်တော်ကြာနတ်ဖြစ်လိုက်တော်ကြာပြမဖြစ်လိုက်တော်တော်ကြာကြတော့တခါလူပြန်ဖြစ်လိုက်တော်တော်ကြာတိရိစ္ဆာန်ဖြစ်လိုက်ကျိတ်တာဖြစ်လိုက်အသူရကယ်ဖြစ်လိုက်ငရဲကြလိုက်ပြီးမှတခါပြန်တက်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်ပြမဖြစ်လိုက်နဲ့ဒီလူနတ်ပြမဆိုတဲ့သုံးလောကနဲ့အပေလောကထဲမှာပဲတဝဲလဲလဲလှဲ့လဲပြီးတော့ရုပ်အသစ်နာအသစ်နဲ့ဘဝအသစ်ဖြစ်နေတာကိုပဲဝတ်လို့ခေါ်တာဒီတော့အပေလေးဘုံရဲ့လူဘုံရဲ့နတ်ချောက်ဘုံရဲ့ဇမဘုံ20ရဲ့အဲ့ဒီဘုံ31ထဲမှာတဘုံကြီးတဘုံတဘဝကြီးတဘဝရုပ်သင်္นานသင်းနဲ့ရပြီးတော့ဖြစ်နေတဲ့ဒီဘဝအသည်အသည်တွေဟာဆင်းရဲတွေလားချမ်းသာတွေလားဆင်းရဲပါဘာကြောင့်ဆင်းရဲတွေလို့ပြောနိုင်တယ်လဲရုပ်နဲ့တာဖြစ်နေတော့မချမ်းသာလို့ဆင်းရဲတွေလို့ပြောရတယ်ဟုတ်ကဲ့လားပါကြောင့်ဆင်းရဲတယ်လို့ပြောရတယ်မချမ်းသာလို့ဆင်းရဲတယ်လို့ပြောရတယ်အဲ့ဒီဆင်းရဲကယုံနံရှိနေသည်မြယုံနံရှိတဲ့တတ္တဝမှန်သည်မြအဘယ်ဘုံသားပဲဖြစ်စေလူဘုံသားပဲဖြစ်စေနတ်ဘုံမြမဘုံသားပဲဖြစ်စေတွေ့ရတဲ့ဆင်းရဲက3မျိုးပဲတဲ့ဘယ်နှမျိုးလဲ3မျိုး။ဘာဆင်းရဲတွေလဲဆိုတော့ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခဟုတ်သလား။ဘာဒုက္ခတွေလဲ။ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခ။ဒုက္ခဒုက္ခဆိုတာတတ္တဝါတိုင်းသိနိုင်တဲ့ဆင်းရဲ။ဆင်းရဲဆိုမှဆင်းရဲ။ဟုတ်ကဲ့လား။ဒုက္ခဒုက္ခဆိုတာဘယ်လိုဟာလဲ
တန်တော်တိုင်းသိနိုင်တဲ့ဆင်းရဲဆိုမှဆင်းရဲနာရကျင်နာကြိုက်တာခဲတာဆာရာလောင်းတာအစရှိသည်ဆင်းရဲတွေစိတ်ဆင်းရဲဆိုလို့ရှိရင်စိုးရိမ်တာဘူးဆွေးတာငိုကြွေးတာစိတ်မချမ်းသာတာဝမ်းနည်းတာစသည်ဒါတွေဟာတတ္တဝါတိုင်းသိနိုင်တဲ့ဆင်းရဲတွေပဲအဲ့ဒီတတ္တဝါတိုင်းတွေ့ရကြုံရသိရတဲ့ဆင်းရဲကိုပါခေါ်လဲဒုက္ခဒုက္ခဝိပရိနာမဒုက္ခဆိုတာပြောင်းလဲဖောက်ပြန်ဆင်းရဲပြောင်းလဲဖောက်ပြန်ဆင်းရဲဆိုတာတတ္တဝါတွေကတော့ချမ်းသာလို့ဒီလိုအသိအမှတ်ပြုထားကြတာတတ္တဝါတွေကချမ်းသာလို့အသိအမှတ်ပြုထားတဲ့ဒုက္ခဝေဒနာချမ်းသာခံစားမှုအဲ့ဒီဒုက္ခဝေဒနာချမ်းသာခံစားမှုကိုဝိပရိနာမဒုက္ခလို့ခေါ်တယ်။ဘာကိုလဲဝိပရိနာမဒုက္ခခေါ်လဲ။ဒုက္ခဝေဒနာချမ်းသာကိုပဲချမ်းသာလို့အများအသိမှတ်ပြုထားတဲ့အရာကိုဘာလို့ခေါ်ရသလဲ။ဝိပရိနာမဒုက္ခဆိုတာဘာအဓိပ္ပာယ်ရှိသလဲ။ပြောင်းလဲဖောက်ပြန်ခြင်းရဲ့တဲ့။ဒီတော့ချမ်းသာလို့အများကအသိမှတ်ပြုပြီးကောင်းလိုက်တာပြောလိုက်တာချမ်းသာလိုက်တာဝမ်းသာလိုက်တာလို့ဖြစ်နေပါသေးရဲ့ကနေအဲ့ဒါကိုဘာကြောင့်များဆင်းရဲလို့ခေါ်ရကြလဲ။ဘာတွေပြောင်းလဲတော့အဲ့ဒီချမ်းသာဘယ်လောက်ကြအောင်တည်တယ်လဲ။ခဏတာများပဲမဟုတ်လားအဲ့တော့အဲ့ဒီချမ်းသာပျောက်သွားပြီဆိုရင်တော့ဘာရောက်လာတော့ရောအဲ့တော့ဒီချမ်းသာကိုချမ်းသာအဖြစ်ခဏခေတ္တမျှတာမျက်စိတမိတ်လျှက်တပြတ်မျှတာတည်နေပြီးတော့ဆင်းရဲအဖြစ်သို့ပြောင်းလဲဖောက်ပြန်သွားတတ်တဲ့အတွက်ဒီချမ်းသာကိုဝိပရိနာမဒုက္ခပြောင်းလဲဖောက်ပြန်ဆင်းရဲလို့ခေါ်တယ်ဒီချမ်းသာဟာတသက်လုံးတသံသရာလုံးတည်နေမယ်ဆိုရင်တော့ချမ်းသာလို့ပဲခေါ်ရမှာပေါ့ဘုရားတသက်လုံးတန်တန်္ဒရာလုံးမပြောနဲ့ဒီချမ်းသာဟာတမိနစ်တောင်ရံဖယံခါတည်ခြင်းမှတည်တယ်ရံဖယံခါတစ်စက္ကန့်တောင်တည်ခြင်းမှတည်တယ်ချမ်းသာလေးပျော်ရာလေးဝမ်းသာရာလေးဖြစ်နေတော့ဖြုတ်ကနေသိုးဝါတဲ့သတင်းတစ်ခုကြားလိုက်ရပြီဆိုပြီးဘာဖြစ်သွားတော့အဲ့တော့အဟုချမ်းသာပဲရောက်သွားတော့ဒီတော့ဒီချမ်းသာဟာဆင်းရဲဖြစ်ပြောင်းလဲသွားတယ်လို့ခေါ်ရတယ်သို့တော့တကယ်တော့ချမ်းသာကဆင်းရဲအဖြစ်ကိုပြောင်းလဲသွားတာတော့မဟုတ်ဘူးမတည်တတ်တဲ့သဘောကိုပြောခြင်းလို့တကယ်ဖြစ်တာကချမ်းသာတာလေးဝမ်းသာတာလေးချုပ်ပျောက်ပြက်သွားပြီးတော့အဲ့ဒီနေရာမှာစိတ်ဆင်းရဲတာမချမ်းသာတာဝမ်းနည်းတာလေးရောက်လာတာဟုတ်တယ်မဟုတ်လားအဲ့တော့ချမ်းသာတာကနေပြီးဆင်းရဲတာကိုပြောင်းသွားတာဟုတ်ကဲ့လားမဟုတ်တော့မဟုတ်ဘူးသို့တော်လည်းပဲချမ်းသာချုပ်ငိမ့်ပြီးတော့ဆင်းရဲဖြစ်ပေါ်တာကိုပဲချမ်းသာကိုချမ်းသာကနေပြီးဆင်းရဲပြောင်းသွားတယ်လို့သိလွယ်အောင်ခေါ်ရပြောရတယ်ဒါကြောင့်မဟုတ်ဝိပရိနာမဒုက္ခဒီတော့လောကမှာတတ္တဝါတွေတွေ့ရတဲ့ချမ်းသာနဲ့ဆင်းရဲချိန်ဆက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်ဟာကအလေးပါမလဲဘယ်နှစ်လေးလောက်များသားမလို့အများကြီးပါပဲမဲ့ခါမိုးရာသီအခါမှာကောင်းငင်ပြင်မှာမိုးသားတွေတက်ပြီးမိုးသားတိမ်လိုက်တယ်ဆင်လို့တမိုးလုံးညို့မှိုင်းပြီးအုံနေမိုးကြီးပြိုကြတော့မလို့ဖြစ်နေအဲ့ဒါလို့ဖြစ်နေတော့မှတခါတရံဖြတ်ခနဲ့ရှက်စီလေးများမလက်တတ်ဘူးလားလက်တတ်တယ်အဲ့ဒါနဲ့မတူဘူးလားဘလို့တူတာပါလဲဟဲ့ရှက်စီလက်တာလေးနဲ့ချမ်းသာလေးဒုက္ခဘလို့အများအသိမှပြုထားတာလေးနဲ့မတူပေဘူးလားတူပါပါဘုရားတမိုးလုံးပြိုကြတော့မတန်အုံမှိုင်းမှောင်းနေတာကတူပါပါဘုရား ratio အနေနဲ့ဆိုရင်အဲ့ဒီအချိုးအတိုင်းမသွားပေဘူးလားဒီတော့တမျိုးတမိုးလုံးအုံမှိုင်းပြီးမှောင်နေတာကိုမှောင်နေတဲ့အတိုင်းသိဖို့မလိုဘူးလားမလိုပါဘူးခင်ဗျာတ
တစ်ချက်လိုက်လိုက်တဲ့ရှက်စည်းကလေးဟာလည်းပဲခဏမျှပဲတီးပြီးချက်ချင်းပြောက်သွားတယ်လို့အစ်အမှန်တိုင်းသိဖို့မလိုဘူးလားမှန်ပါဘူးအဲ့ဒါလို့သိလို့ရှိရင်ဖြင့်ယုံနဲ့နံပေါင်းဆက်ထားတဲ့ဘဝဆိုတဲ့အရာဟာဒုက္ခပဲလို့နားမလည်နိုင်ဘူးလားမှန်ပါဘူးဒုက္ခမေဝဟိတံဘောတိဒုက္ခံဒိဋ္ဌတိဝေတိစဒုက္ခမေဝတဘဝလုံးဆင်းရဲဒီသာလင်တံဘောတိဖြစ်နေ၏ဒုက္ခမေဝဆင်းရဲဒီသာလင်တိဋ္ဌတိဒီရံ၏ဒုက္ခမေဝဆင်းရဲဒီသာလင်ဝေတိကင်းပြောက်ချုပ်ပြက်သွား၏တကယ်တော့ဘဝဖြစ်လာတယ်ဆိုတာဆင်းရဲဖြစ်လာတာပဲဘဝတည်နေတယ်ဆိုတာဆင်းရဲတည်နေတာပဲဘဝခြုံငိမ်ပြက်သွားတယ်ဆိုတာဘာဖြစ်တာလဲဆင်းရဲတွေခြုံသွားတာပဲအဲ့ဒါလို့အမှန်တိုင်းသိပြီဆိုတဲ့အခါကျတော့ခေါင်းသားလို့ဖြတ်ခန်းနဲ့ရှက်စီးလက်တယ်လို့လင်းလိုက်တယ်အလင်းကလေးနဲ့တူတဲ့ချမ်းသာကိုအထင်ကြီးပါဦးမလားအထင်မကြီးရင်ဘဝဆိုတာကလူကျင်တဲ့စိတ်ဖြစ်အောင်မလားတကယ်လို့များအဲ့ဒီသေးသေးမွားမှာခဏတစ်ဖြုတ်သာပေါ်လာတတ်တဲ့ချမ်းသာလေးကိုအထင်ကြီးပြီးတော့ဘဝဖြစ်မှုတွေလိုခြင်းတောင့်တမယ်ဆိုလို့ရှိရဲ့ဆင်းရဲကိုလိုခြင်းတောင့်တနေတာလားချမ်းသာကိုလိုခြင်းတောင့်တနေတာလားဆင်းရဲလိုခြင်းတောင့်တနေတဲ့အခါကျတော့ချမ်းသာမရပေဘူးလားမရပါဘူးဗျာဟမ်ဆင်းရဲကချမ်းသာပါဘာဖြစ်လို့တော့ဆင်းရဲကချမ်းသာပါလိုခြင်းတာကဆင်းရဲကိုလိုချင်တာဖြစ်လို့ဟုတ်သလားဟုတ်ပါဘူးဆင်းရဲလိုချင်တာဖြစ်တော့ဘာရရသလဲဆင်းရဲပဲရပါဘူးဆင်းရဲပဲရတယ်ဒါကြောင့်မို့ယုံနဲ့နာနှစ်ယောက်ပေါင်းစပ်ပြီးဖြစ်ပေါ်လာတဲ့ဘဝရဲ့လို့ဖြစ်လာပြီဆိုလို့ရှိရင်ဘာတွေပဲဖြစ်နေသလဲဆင်းရဲတွေပဲလားချမ်းသာတွေပဲလားဆင်းရဲတွေပဲဟုတ်ကဲ့လားဒါကြောင့်မို့လို့အပေဘုံသူအပေဘုံသားဘဝရလဲဆင်းရဲပဲလူဘုံလူဘဝရလဲဆင်းရဲပဲနတ်ဘုံနတ်ဘဝရလဲဆင်းရဲပဲပြမဘုံပြမဘဝရလဲဆင်းရဲပဲအဲ့ဒီဘုံတွေလှဲ့ပတ်ဖြစ်နေတယ်များဆင်းရဲလှဲ့ပတ်ဖြစ်နေတာပဲမဟုတ်လားဒါတော့အဲ့ဒီလှဲ့ပတ်ဖြစ်နေတဲ့ဝတ်ကိုလှဲ့ပတ်ဖြစ်နေတာကိုဝတ်လို့ခေါ်တယ်အဲ့ဒီမှာတွေ့နေရတဲ့ဆင်းရဲတွေကိုဝတ်ဆင်းရဲဟုတ်သလားအဲ့တော့ဒီဝတ်ဆင်းရဲကိုကြိုက်သလားကြောက်သလားကြောက်တယ်ကြောက်တော့ဝတ်ဆင်းရဲတွေကလွတ်ချင်တယ်ဟုတ်သလားဝတ်ဆင်းရဲတွေကလွတ်ချင်တယ်ဝတ်ဆင်းရဲတွေကလွတ်ချင်တဲ့အခါကျတော့အိပ်ရမယ်စားရမယ်ပျော်ပျော်ပါပါနေရမယ်မကောင်းမှုတစ်စီရိုက်များများပြုရမယ်နော်မဟုတ်ပါဘူးဗျာဟမ်မဟုတ်ပါဘူးဗျာဘယ်လိုမှဟုတ်တယ်လဲဟမ်ဝိပဿနာတရားကိုအဲတစ်ဖက်ကဒုတိယတေလို့တစ်ဖက်ကဝိပဿနာတရားမပြတ်မလားရှုပေါ့နော်ဟမ်တစ်ဖက်ကဒုစရိုက်တရားတွေတစ်ဖက်ကဒုစရိုက်တရားတွေလောရမယ်ဩတစ်ဖက်ကဒုစရိုက်တရားတွေလောရအောင်မရဝိပဿနာတစ်ဖက်ကရှုတယ်အဲ့လိုဆိုလို့ရှိရင်ဝတ်ဆင်းရဲငြိမ့်မယ်တဲ့နော်ဟုတ်အဲ့ဒါအခရာတလုံးလေးအယွတ်လွဲသွားလိုက်တာနဲ့အတိပဲပြောင်းပြန်ဖြစ်မသွားဘူးလားသတိထားဖို့မကောင်းဘူးလားတတိတဘုကောင်းနေအဲ့ဒါသူပြောတာစိတ်ထဲကတော့သူစီရိုက်လို့သူပြောလိုက်တာပဲပါဇက်ကမနဲ့ထွက်သွားအဲဒုစီရိုက်တယ်ပြောင်းပြန်ဖြစ်မသွားဘူးလားဒုစီရိုက်တရားကဘယ်နှစ်ပါးရှိတယ်လဲ10ပါးပါးတွေပါးတွေတော့သာဂုံတိုက်ရိုင်းမိုက်ကျန်းညစ်ဟုတ်သေးပါဦးပါဏာတိပါတာဝေရမဏိအဒိဏာဒါနာဝေရမဏိကာမေတုမိစ္ဆာစာရာဝေရမဏိဒါကသူစီရိုက်ဟုတ်ကဲ့လား
ဒုတိယကကာမေတုမိစ္ဆာစာရပါဏာတိပါဒအဒိဏာဒါနကာမေတုမိစ္ဆာစာရအဲ့ဒါဒုတိယတရား၃ပါးပါဏာတိပါဒဆိုတာဘာလဲဩသူ့တဲ့တတ္တာကိုယ့်တဲ့တတ္တာတော့မပါဘူးလားဟမ်တတ္တဝရဲ့အတက်ကိုသတ်ခြင်းအဒိဏာဒါနခိုးယူတာမဟုတ်ဘူးလားတူတူပါပဲကဲမတူပါဘူးတဲ့ကန့်ွယ်ပြီမတရားယူတာနဲ့ခိုးယူတာမတူဘူးတဲ့အဲကဲမတရားယူတာကအဓိပ္ပာယ်ကျယ်ပြန့်နေတဲ့ခိုးယူတာကအဓိပ္ပာယ်ကျင်းနေတဲ့ကဲဒီလိုဆိုတော့ဒူသေးလားခိုးယူတာကမသိအောင်တိတ်တိတ်ပုံယူတဲ့တစ်ခုပဲယူရတာမဟုတ်လားမတရားယူတယ်ဆိုတာကအဲဓမြတ်တိုက်ယူတာလည်းမတရားပဲကပိုင်းနဲ့ယူတာလည်းမတရားပဲအနုယမ်းစည်းတာလည်းမတရားပဲလိမ့်ယူတာလည်းမတရားပဲလှည့်ယူတာလေမတရားပဲမပေးပဲနေအောင်မမင်းမနေနိုင်အောင်အကြကံယူတာလေမတရားပဲဟုတ်ကဲ့လား30တန်းနဲ့ပစ္စည်းကို50နဲ့ရောင်းတာလေမတရားပဲမဟုတ်ပေဘူးလားအဲ့ဒါကိုဘာခေါ်တော့အမျက်ကြီးစားတယ်ခေါ်တယ်ဟုတ်ကဲ့လားအမျက်ကြီးစားတယ်ခေါ်တယ်အဲ့ဒါအလုံးကိုမတရားယူတယ်လို့ခေါ်သည်ခိုးတာကတော့မသိအောင်တိတ်တိတ်ကလေးယူတာတခုတည်းမဟုတ်လားအဲ့တော့ခိုးယူတာနဲ့မတရားယူတာတူသလားမတူဘူးလားအဲမတူတဲ့အဲ့တော့ဟိုဒကမကြီးရှုံးစီပေါ့မဟုတ်လားရှုံးသွားပြီကိုရင်ဘယ်ဒကမကြီးလဲအဲသူတော်ဘာပစ္စည်းမတရားယူခြင်းမှရှောင်ရမှာလားခိုးယူခြင်းမှရှောင်ရမှာလားဟုတ်ကဲ့လားခုနပြောခဲ့တဲ့တစ်ဆယ်တန်းပစ္စည်းကို50နဲ့ရောင်းတော့ဘာသိခါဘုံနဲ့ညှိတယ်ဒုစရိုက်လားသူစရိုက်လားဒါဖြင့်တပိဋ္ဌာအလေးကို5ချက်သာလျှော့ထားလိုက်မယ်ဆိုရင်နော်ဟုတ်ကဲ့လားပါတော့အာဒိဏဒါနပဲဘာဘာလောက်တာခေါ်တယ်တဲ့ဟောအလေးခုရာခေါ်တယ်လေနော်မလောက်ကြဘူးလားလောက်ကြပါပါဘုရားတချို့လောက်ကြပါတယ်တချို့တော့မလောက်ကြပါဘူးမဟုတ်လားတချို့တော့လောက်ကြတယ်မဟုတ်လားအဲတချို့ဈေးတွေတွေကြတော့အမလေးအလေးနှမျိုးထားတယ်ဟုတ်တယ်မဟုတ်လားရောင်းတဲ့အခါကျတော့တစ်မျိုးဝယ်တဲ့အခါကျတော့တစ်မျိုးနော်အဲ့ဒါကိုဘာခေါ်မလဲအဒိဏဒါနပဲဒုစရိုက်လားသုစရိုက်လားသုစရိုက်ပါဗျာလုံးဖို့မကောင်းလားဒါကြောင့်တသက်ခိုးမှုကာမေတုသုံးခုကာယကံကာယကံဒုစရိုက်သုံးပါတတ္တဝရဲ့တသတ္တာရဲ့မတရားယူတာရဲ့ဒီမှာခိုးမှုလို့သုံးလိုက်တာဟာမတရားယူတာကိုပဲသုံးတာနော်စကလုံးနဲ့အောင်လို့တတခိုးမှုကာမေတုဆိုတာကာမေတုဆိုတာပါလေကာမဂုဏ်တို့၌မာယွင်းစွာကျင့်ခြင်းနော်မတော်မတရားလောလီဖောက်ပြားမှုကာမေတုအဲ့ဒါလည်းပဲဒုစီရိုက်လားဒုစီရိုက်လားကာယကံဒုစီရိုက်လားဝစီကံဒုစီရိုက်လားကာယကံဒုစီရိုက်ဆိုတာကိုယ်နဲ့လှုပ်တာလားနှုတ်နဲ့ပြောတာလားကိုယ်နဲ့လှုပ်တာပါဗျာဟုတ်ကဲ့လားသောတတ္တခိုးမှုကာမေတုသုံးခုကာယကံတတ္တခိုးမှုကာမေတုသုံးခုကာယကံသို့တတ္တခိုးမှုကာမေတုသုံးခုကာယကံဒုတိယပဲ2ပါး3ပါးဘာတွေဘာတွေလဲတတ္တရတဲ့တချင်းပြီးတော့တရားယူခြင်းကာမဂုဏ်တို့၌မှားရင်းစွာကျင့်ခြင်းဟုတ်ကဲ့လား
အဲ့ဒါကိုယ်နဲ့လှုပ်ရတာလားနှုတ်နဲ့ပြောရတာလားကိုယ်နဲ့လှုပ်ရတာကောင်းတာတွေလားမကောင်းတာတွေလားမကောင်းတာတွေဆိုတော့ဘာခေါ်ရမလဲဒုစရိုက်ဟုတ်ကဲ့လားဘာလို့များမကောင်းရလို့ဘာလို့များမကောင်းရသလဲအဲ့ဒါတွေအပြည့်ရှိလို့ဟုတ်လားဘာကြောင့်မကောင်းသလဲအပြည့်ရှိလို့အပြည့်ရှိတဲ့အတွက်ဒီအလုပ်တွေဟာမကောင်းတဲ့အလုပ်ဒါကြောင့်သူတို့ကိုဒုစရိုက်နော်ဒါဖြစ်ရင်အသက်သက်ချင်းမှရှောင်ခြင်းမဲ့သူတို့ဘာပစ္စည်းမတရားယူခြင်းမှရှောင်ခြင်းမဲ့ကာမဂုဏ်တို့၌မှားယွင်းစွာကျင့်ခြင်းမှရှောင်ခြင်းမဲ့ဆိုရင်တော့အပြစ်ရှိသလားမရှိဘူးလားရှိပါပါဘုရားမရှိတော့အဲ့ဒါကောင်းသလားမကောင်းဘူးလားကောင်းပါဘူးခင်ဗျကောင်းတယ်ဆိုတော့ဘာခေါ်ရမလဲသူစရိုက်ဟုတ်ကဲ့လားကိုယ်နဲ့လှုပ်တဲ့သူစရိုက်လားနှုတ်နဲ့ပြောတဲ့သူစရိုက်လားကိုယ်နဲ့လှုပ်တဲ့သူစရိုက်ကာယကံသူစရိုက်ဟုတ်လားကာယသူစရိုက်လို့လည်းခေါ်တယ်ကာယသူစရိုက်သုံးပါကာယဒုစရိုက်သုံးပါပဲဟာဒီလေမဲစွာကျင့်ခြင်းကာယဒုစရိုက်သုံးပါဟုတ်ပြီလားဒါဖြင့်အဲ့ဒီကာယဒုစရိုက်ကိုကာယသူစရိုက်ကောင်းတဲ့ကိုအကျင့်နေဖြစ်အောင်ဘယ်လိုလုပ်မလဲဒုစရိုက်တွေရှောင်ရင်သူစရိုက်တွေမဖြစ်ဘူးလားတတ်တော်ရဲ့အဲ့မသာဖဲရှောင်မယ်သူတို့ဘာပစ္စည်းမတရားမယူပဲရှောင်မယ်သူများသားမယမပြစ်မှာပဲရှောင်မယ်ဘာတွေလဲကိုလားနှုတ်လားစိတ်လားနှုတ်ပြောသူဒုစရိုက်ကလည်း၄မျိုးတဲ့နှုတ်ပြောဒုစရိုက်ကပဲ၄မျိုးလဲ၄မျိုးမုသာဝါဒလိမ်ပြောခြင်းဟုတ်သလားပိတုနာဝါစာဂုံချောခြင်းပိတုနာဝါစာဆိုတာဘာလဲဂုံချောတယ်ဆိုတာဘယ်လိုလုပ်တာလဲဂုံမော်တက်တော့ချောကြတာလားဟမ်ချစ်ခင်သူနှစ်ဦးအကြားမှာမေတ္တာပြည့်ပြားအောင်ဂုံစကားပြောဆိုခြင်းဟုတ်ကဲ့လားဂုံစကားပြောဆိုတယ်ဆိုတာဘယ်လိုလဲဩခလောက်ဆန်နေခေါ်တယ်။ဘာခေါ်တော့ခလောက်ဆန်ကိုသိသလားဘာဖျားနွားတွေကြွဲတွေဆင်းနေဆွဲတဲ့ခလောက်မတွေ့ဘူးလားတွေ့ပါရဲ့အဲ့ဒီခလောက်အแทမှာအဆန်မပါဘူးလားအဲ့ဒီခလောက်အဆန်ကဘယ်တော့ဖြစ်ဖြစ်အမြဲတမ်းအလဲမှာတဲ့တယ်လေနေတယ်မဟုတ်လားနေပါဘူးဘယ်လိုနေတော့ဟဲ့ခလောက်ရဲ့ဟိုဘက်နှခမ်းခေါက်လိုက်ဒီဘက်နှခမ်းခေါက်လိုက်ဟုတ်တယ်မဟုတ်လားဒီတော့ဂုံချော့တယ်ဆိုတာခလောက်ဆန်တာမဟုတ်ဘူးလားကိုရင်အတိပီလားနားလဲသလားဟမ်နားလဲပါတယ်ခင်ဗျာဟုတ်တထွားကြတတော်မြင်နော်ဟိုဘက်ကြတမျိုးပြောလိုက်ဒီဘက်ကြတမျိုးပြောလိုက်ဒီလိုမဟုတ်လားအဲ့ဒါကိုဘာခေါ်လဲခလောက်ဆန်းနဲ့ဂုံချောတဲ့ဂုံတိုက်တဲ့အဲ့ဒီအပြောကောအကောင်းလားအဆိုးလားအဆိုးဘာကြောင့်အဆိုးလဲအပြည့်ရှိလို့ဘယ်လိုများအပြည့်ရှိရောသူနှုတ်ဦးကြမေတ္တာပြည့်ပြအောင်ဟိုတမျိုးဒီတဖုံပြောတဲ့အခါကျတော့မေတ္တာပြည့်နိုင်တဲ့အတွေ့အပြည့်ရှိတယ်။အပြောခံရတဲ့ပုဂ္ဂိုလ်များမှနင့်နာသည်မဟုတ်ပေဘူးလား။အဲ့ဒါလို့ဆိုလို့ရှိရင်အဲ့ဒီသူနှစ်ဦးကြမေတ္တာပြည့်ပြားအောင်ပြောတဲ့ဂုံချောစကားရဲ့ဆန့်ကျင်ဘက်ကပါလေ။အောင်သွဲဟောအောင်သွဲတယ်ဟုတ်ရဲ့လား
ဟုတ်ပါတယ်ကြောင်းမြန်ဆိုဒီသဘောပေါ့မဟုတ်လားမေတ္တာပြည့်အောင်ပြောတဲ့စကားကဂုံချောစကားအဲ့ဒါကိုကြောင်းမြန်နှံလိုက်ပါဆိုတော့ကမေတ္တာရှိအောင်ပြောတဲ့စကားမဟုတ်လားအဲ့တော့ဘာစကားလဲဟမ်မေတ္တာပေါင်းကူးလောက်တာတဲ့တော်တော်ပေါင်းကူးရတာအဆောက်ကောင်းကြတယ်နဲ့သူတွေနော်ဒီတော့မေတ္တာပေါင်းကူတရားပဲဆောက်ကြပါပေါင်းကူတရားမဖြတ်ကြပါနဲ့ပေါ့မဟုတ်လားဂုံကျော်စကားပြောရင်ပေါင်းကူတရားပြက်သွားမလားပိုးခိုင်းလာမလားပြက်သွားပါပြက်သွားမယ်ဒါကြောင့်ပေါင်းကူတရားဖြတ်တဲ့စကားတော့မပြောပါနဲ့ပြောချင်းပြောရင်ပေါင်းကူတရားပိုးခိုင်းကအောင်ပဲပြောကြပါနော်ဘုန်းကြီးများပြောရင်တော့အာဘတ်တည်းနီးဟုတ်ကဲ့လားဘုန်းကြီးများတော့ပေါင္ကူတရားခိုင်ကအောင်ပြောရင်အာဘတ်တင်တယ်။အာဘတ်မှာဒုတိယအကြီးဆုံးဖြစ်တဲ့အာဘတ်တင်တာ။အမေနဲ့အဖေကွဲနေတာတောင်ပြန်စိတ်သာမပေးရဘူးလေ။ဘုန်းကြီးအဲ့လားအမေနဲ့အဖေကွဲနေတာစိတ်သာစကားပြောလို့အမေနဲ့အဖေပြန်ပေါင်းမိရင်တော့ဒီဘုန်းကြီးအာဘတ်တင်ပြီတဲ့။ဘုန်းကြီးကအဲ့ဒါချမ်းသာတယ်။ဒါပေမဲ့တစ်ခါတစ်ခါကျတော့လည်းတွေ့တယ်တွေ့ရတတ်သေးတယ်။သူတို့ချင်းကအစင်မပြေအစင်မပြေတဲ့အခါကျတော့စိတ်ကဆင်းရဲစာရေးတော်ရေးဝေးရေးကလည်းမပြေဆုံးကလေးတွေကလည်းမြဘယ်လိုမှမရှူနိုင်မကင်နိုင်တဲ့အခါကျတော့ဘုံကြီးလာလာလျှောက်တာရှိပြီဥစဉ်ဖရာဥစဉ်တကာကြီးကဘယ်နဲ့ပဲဟိုတကာကြီးကလည်းဥစဉ်ဖရာဥစဉ်တကမကြီးကဘယ်နဲ့ပဲဆိုဒီကဘယ်လိုလုပ်နေရနော်ယူဟာအမှုဘုံကြီးလာပတ်တာနော်အဲ့တော့မနေနိုင်တဲ့အခါကျတော့တကာကြီးတစ်ဖက်တည်းလဲဟောလိုက်တကမာကြီးတစ်ဖက်တည်းလဲဟောလိုက်ဟောလိုက်နဲ့နောက်အစင်ပြေးသွားပြီဆိုတော့ဒီဘုန်းကြီးကပါဖြစ်တယ်အာဘသိညောနော်ဒါကြောင့်ဘုန်းကြီးများတော့ပေါင်းကူတရားခိုင်ကအောင်မလုပ်ရဘူးဖြက်လဲမဖြက်ရဘူးဂုံချောတဲ့မူသားပြောတဲ့ဂုံချောတဲ့မကောင်းတဲ့စကားတွေဆိုးတဲ့စကားတွေအပြစ်ရှိတဲ့စကားတွေမပြောပါနဲ့ရှောင်ပါပြောရင်ဒုစရိုက်မပြောဘဲရှောင်ရင်ဒုစရိုက်ဟုတ်ကဲ့လား Now ဖရုဒ္ဓဝါစာကြံတန်းရိုင်းဆိုင်တဲ့စကားပါတယ်တော့ကြံတန်းရိုင်းဆိုင်တဲ့စကားတဲ့အ내အဓိပ္ပာယ်အနေနဲ့ကြံတန်းရိုင်းဆိုင်တဲ့စကားသို့တော်လည်းပဲဒီနေရာမှာကြတော့ဒီစကားကိုပြုသဝါစာဖြစ်တယ်ကျမ်းတန်းရိုင်းဆိုင်တဲ့စကားဖြစ်တယ်ဆိုတာကိုပြောသူရဲ့စေတနာပေါ်မူတည်းပြီးဆုံးပြရနှုတ်ထွက်စကားသံကိုနားမထောင်မဲနဲ့ပြောသူရဲ့စေတနာကိုမူတည်းပြီးတော့ဆုံးပြရတယ်တာဖြင့်ပြုသဝါစာပဲတာဖြင့်ပြုသဝါစာမဟုတ်ဘူးကျမ်းတန်းရိုင်းနဲ့ရန်ကမာအဲ့ဒါကိုပုံကလေးတစ်ခုထုတ်ဖော်ပြီးပြောထားတယ်ဖေကတော်သွားတယ်ตาလေးငငယ်က50နှစ်သားဓမ္မရဲ့တော်ရဲလိုက်ခြင်းနဲ့အဲ့ဒါမေကမလိုက်စေခြင်းမူဘေးရအန္တရာယ်တွေ့မှာစိုးတယ်ဒါကြောင့်မလို့မလိုက်နဲ့မလိုက်နဲ့လို့တားတယ်ตาကမနေဘူးလိုက်ခြင်းနဲ့လိုက်ခြင်းနဲ့ဆိုအတင်းငိုတယ်ဒီခါကျတော့မေကစိတ်မရှိတော့ကိုင်းတလောက်တောင်လိုက်ခြင်းတဲ့သားလိုက်သွားနဲ့တော်ရဲကြကြွေရင်ခတ်သေးပါစေအဲ့ဒါလိုပြောလိုက်တယ်တဲ့အဲ့ဒီစကားဟာအတိတ်ပဲအနေနဲ့ကြမ်းတမ်းရိုင်းဆိုင်တယ်လားမရိုင်းဆိုင်ဘူးလားရိုင်းဆိုင်တယ်တဲ့အတိတ်ပဲအနေနဲ့ပြုသဝါစာပဲသို့တော့အဲ့ဒါလိုပြောလိုက်တဲ့အမေရဲ့စိတ်ထဲမှာတကယ်ပဲကြွေရင်ခတ်သေးစေခြင်းမလားဘလို့ဖြစ်စေခြင်းမလဲမလိုက်ဖဲနဲ့ဘေးမထီရမကြီးပဲအေးမြချမ်းသာစွာသူသားကလေးပျော်ပျော်ရွှင်ရွှင်နေစေခြင်းတာမဟုတ်လားအဲ့တော့စေတနာကတော့စေတနာကောင်းဟုတ်တယ်မဟုတ်လားနှုတ်ကထွက်တာကတော့ကျမ်းတန်းတဲ့ဒါဖြင့်နှုတ်ထွက်ကြည့်ပြီးတော့ကျမ်းတန်းတဲ့စကားလို့ဆိုရမလားစေတနာကြည့်ပြီးကျမ်းတန်းတဲ့စကားလို့ဆိုရမလားဒါဖြင့်ဒီနေရာမှာအဲ့ဒီအမေရဲ့စကားဟာဖရုဒ္ဓဝါစာကျမ်းတန်းရိုင်းဆိုင်တဲ့စကားလား
အမေတဲဆုံးပြတ်ချက်မှန်မှကဒုပရိဒါအထကရာစကားကိုမိတာပဲဟဲ့နော်အထကရာညာကိုမိတာပဲအထကရာကအဲ့ဒါမဟုတ်ပါဘူးတဲ့ပရုဒ္ဓဝါစာနော်မြတ်စွာဘုရားလက်ထက်ကမထီတစ်ပါးရှိတယ်ဘသူပဲတွေးလိုက်တွေးလိုက်စတွေးလိုက်ကြတာဟဲ့ဝတ္တလမင်းဘယ်ကလာသလဲဒီလိုပဲဟဲ့ဝေဒလာဘယ်သွားမလို့လဲဟဲ့ဝေဒလာမင်းကတရားမထိုင်ဘူးလားဟဲ့ဝေဒလာမင်းဖျားမြတ်စွာဘုရားစီအဖူးမလာတာကြာပြီပေါ့ရဲ့အဲ့ဒါလိုပဲကြီးကြီးငယ်ငယ်ဘုသူ့အတွေ့အပြုဝေဒလာဝေဒလာနဲ့ဒီစကားပဲသူသုံးတယ်တဲ့ဒါပေမဲ့လို့သူကတော့ယဟန္တာတဲ့ယဟန္တာဆိုတော့ကိလေသာရှိသလားမရှိဘူးကိလေသာငြိမ်းပြီးတာပဲဝဒလဆိုတာအတိဘယ်ကလူယုတ်မှာဝဒလဆိုတဲ့သလုံးရဲ့အတိဘယ်ဟာပါတယ်နော်အဲတွေ့တိုင်းတွေ့တိုင်းလူယုတ်မှာလူယုတ်မှာ ਨੇ ခေါ်နေတာကိုရင်လေးခုနှစ်နှစ်သားယဟန္နာကိုရင်လေးလဲဝဒလပဲသူကယဟန္နာဥစဉ်လေးလဲဝဒလပဲအဲ့တော့ तू ကအဲ့တော့ तू ကသူ့နှုတ်ကထွက်တဲ့အတိုင်းယုတ်မာတယ်ထင်လို့ယုတ်မာစေယုတ်မာတဲ့အတိပဲနဲ့ပြောတာလားညင်ပါနေတာဟုတ်တယ်မဟုတ်လားနှုတ်ညင်ပါနေတာအဲ့ဒါ तू ခေါ်တာကဟေ့ဝတ္တလဆိုတာအဲ့ဒါခင်တဲ့သဘောနဲ့ခေါ်တာတဲ့ခင်မင်းကြွားဝင်တဲ့သဘောနဲ့ခေါ်တာတဲ့ပါတဲ့ဆင်ကြည်စားရစိတ်မခံတာဆိုဟုတ်ကဲ့လား तू ကတော့ခင်မင်းကြွားဝင်တဲ့သဘောနဲ့ခေါ်တာပါပဲကြားရသူကတော့အောင်းကွာနော်ဟိုတော့တချို့နေတချို့ဒေသတွေမှာလူချင်းတွေ့လိုက်ပြီဆိုလို့ရှိရင်နှုတ်ဆက်တာရှိတယ်လေဘယ်လိုဆက်တော့ဟေ့ရောက်ပါတယ်အဲ့ဒါအဲ့လူချင်းတွေနှုတ်ဆက်တာအဲ့ဒါခင်တဲ့လူချင်းမှဆက်တာမခင်တဲ့လူကြမဆက်ဘူးအဲ့လိုအခုတော့အဲ့ဒီဘုန်းကြီးရဲ့စကားလုံးကလည်းအဲ့ဒီတိုင်းဖြစ်မနေဘူးလားနော်အဲ့ဒါလည်းပဲကျန်တဲ့ရန်ဆိုင်တဲ့စကားမဟုတ်ပါဘူးတဲ့ဘုရားဝါစာမဟုတ်ပါဘူးတဲ့စေရနာကိုကကျန်တဲ့စေရနာရိုင်းဆိုင်တဲ့ရုပ်မာတဲ့စေရနာပါမပဲဘုရားဝါစာပါတဲ့ကျန်ကန်ကအဲ့လိုဆုံးပြတ်ပေးတယ်သို့တော်လည်းပဲစေတနာလည်းမကြမ်းတမ်းနှုတ်လည်းမကြမ်းတမ်းမှပဲကောင်းတယ်မဟုတ်လားနော်စေတနာလည်းမကြမ်းတမ်းနှုတ်လည်းမကြမ်းတမ်းမှစေတနာလည်းနူးညံ့တိမ်မွေ့အပြစ်ကင်းမှနှုတ်လည်းနူးညံ့တိမ်မွေ့အပြစ်ကင်းမှပဲကောင်းတယ်နောက်အခုပြောနေတာဝစီဒုစရိုက်၄ပါးပြောနေတာနော်နှုတ်ပြောဒုစရိုက်နံပါတ်၁ကမုဒ္ဒဝါဒလိမ်ပြောခြင်းနံပါတ်၂ကပိဒုနာဝါစာဂုံချောခြင်းနံပါတ်3ကပြုဒဝါစာကျန်တန်ရင်စိမ့်တဲ့စကားပြောခြင်းနံပါတ်4ကတော့တံဖတ်ပလာပါတဲ့တံဖတ်ပလာပါဆိုတာအကျိုးမရှိတဲ့စကားကိုပြောတာပဲလောကီကျိုးလည်းမရှိလောကုတ္တရာကျိုးလည်းမရှိတက်တဲ့စကားဖြစ်ရုံမျှပြောတာတံဖတ်ပလာပါပဲသို့တော့ကျမ်းဂန်ကတော့ဘလို့ပုံစံထုတ်တာလဲဆိုတော့ဘာရဒညီနောင်စစ်ထိုးခြင်းအစရှိသောတကယ်အဖြစ်မှအစ်စ်မှမဟုတ်တဲ့စိတ်ကူးရင်ပုံပြင်အကြောင်းအရာများကိုပြောတာဟာတံဖတ်ပလာပါတဲ့တကယ်အစ်စ်မှအဖြစ်မှမဟုတ်တဲ့ဟာလေတဲ့ဘာရဒဆိုတာအခုရမဇတိရမဇတိစရကနေတဲ့အရာဘာရဒမဟာဘာရဒရဲ့တစိမ့်တစ်ပိုင်းပဲအိန္ဒိယမှာမဟာဘာရဒဇတ်တော်ကြီးဆိုတာဘာရဏညီနောင်စစ်ထိုးတာအကြီးအကျယ်စာအုပ်ကြီးတွေရေးထားတာအထူးကြီးတွေအတွဲပေါင်းများများစွာတယ်အဲ့ဒါကအခုရာမအကခေါ်တဲ့ရာမယဏဆိုတာတစိမ့်တစ်ပိုင်းပဲအဲ့ဒါတွေဟာတကယ်ဖြစ်ခဲ့ပြက်ခဲ့တာတွေမဟုတ်ဘူးတဲ့လောက်ကြံပြီးတော့ဖတ်ကောင်းကြည့်ကောင်းရေးထားတဲ့ပုံပြင်တွေပဲတဲ့ဒါတွေပြောလို့ရေးလို့ရှိရင်သာဖတ်ပလာပါတဲ့
အဲ့လိုကျမ်းဂန်ကဆိုတယ်အဲ့ဒါပြောရင်ရေးသဖတ်ပလာပါတဲ့ဟုတ်တကယ်အဖြစ်မှမဟုတ်ပဲနဲ့အဲ့ဒီစကားအတိတ်ပဲဘွင့်အဖွင့်အရာပေါ့လေတကယ်အဖြစ်မှမဟုတ်ပဲနဲ့စိတ်ကူးနဲ့ကြံစည်ပြီးတော့ရေးသာထားတဲ့ဝိထုဇာလမှန်သမျှဘာခေါ်ရမလဲသံဖပလာပါပြောရင်လည်းသံဖပလာပါရေးရင်လည်းသံဖပလာပါအဲ့ဒီအတိတ်ပဲအဖွင့်ရအဲ့လိုပဲအတိတ်ပဲရအဲ့ဒီတော့ဝိထုရေးစရာတွေဘယ်နဲ့လောက်ပါအဖွင့်အရာဆိုလို့ရှိရင်တော့ဝိထုရေးဆရာတွေလည်းတန်ဖတ်ပလာပါပဲညီတော်စစ်ထိုးခြင်းရာမတိတာဒေဝီကိုတသဂိရိကခိုးခြင်းအစရှိတဲ့ဇလံဝိထုတွေတဲ့ဒီလိုဟိုရင်းကကျန်ကန်ကဖော်ပြထားတယ်ဆိုလိုတာကတကယ်အဖြစ်မှမဟုတ်ပဲနဲ့စိတ်ကူးရင်ပုံပြင်ဝိထုမှန်သမျှဒါပြောရင်ရေးရင်တန်ဖတ်ပလာပါပဲတဲ့သို့တော့အဲ့ဒါမှလည်းပဲနည်းနည်းစကားကြမ်းနေတယ် everything has a exception နားလည်တယ်မဟုတ်လားဘိုင်းမှာချွင်းချက်ရှိတယ်မဟုတ်ဘူးလားချွင်းချက်ရှိတယ်အဲ့ဒါလို့စိတ်ကူးရင်ဝိထုပုံမြင်ကိုပြောတာရေးတာတန်ဖတ်ပလာပပဲကျန်းကန်ကဖွင့်ပြတော်လည်းပဲအကျိုးတစုံတရာဖြစ်ပေါ်စေမှာကိုသိမြင်တဲ့အတွက်ဒီပုံမြင်လေးထည့်ပြောတယ်ဒီဝိထုကြောင့်လေးထည့်ပြောတယ်ဆိုရင်အဲ့ဒါတန်ဖတ်ပလာပဖြစ်ပါမလားမဖြစ်ဘူးကဲအခေါနာသားအဖ2ယောက်အဲသားအမိ3ယောက်အကြောင်းသားကတော်တဲ့လိုက်ခြင်းနဲ့မိကမလိုက်စေခြင်းမူဒါကြောင့်မလို့တော်တဲ့ကြွကြွရန်ခတ်သေးပါစေလို့ဆိုတာဟာတကယ်ဖြစ်ပျက်ခဲ့တာမဟုတ်ဘူးလိုအပ်တဲ့တရားသဘောကိုထင်ရှားလာအောင်လို့ဥပမာအနေနဲ့ပုံပြင်ထွင်ပြီးတော့အဋ္ဌကထာကပြောလိုက်တာမဟုတ်ဘူးလားတော့အဲ့ဒါပြောလိုက်ချင်းအားဖြင့်ပရုဒ္ဓဝါစာဆိုတာဘလို့ဟာပဲလို့စိတ်ထဲမှာရှင်းနေတဲ့အတိတ်ပဲသိမသွားဘူးလားသိသွားတယ်အဲ့ဒါလေးပုံပြင်လေးပဲဒါပြန်အဲ့ဒီအထကရာဆရာကြီးတန်ဖတ်ပလာပလို့ပြောရမလားမဟုတ်ဘူးအဲ့ဒါလို့ပေါ့ပုံပြင်ဝိထုပင်ဆိုတော့လည်းပဲအကျိုးတစုံတရာဖြစ်ပေါ်စေမှမြင်တဲ့အတွက်ဒီပုံပြင်ဝိထုကိုပြောလိုက်တယ်ဆိုလို့ရှိရဲ့အဲ့ဒါဟာသံဖပလာပါမဟုတ်ဘူးပေါ့ဒီလိုမဟုတ်ဘဲနဲ့သာမန်ဖတ်လို့ကောင်းရုံမျှနားထောင်လို့ကောင်းရုံမျှပြောနေတယ်ဆိုရင်တော့သံဖပလာပါပဲပြောရမှာပဲလူရင်းကတော့အကျိုးမရှိအနှစ်သာရမရှိတဲ့ဇာတ်ကိုပြောဆိုခြင်းသံဖပလာပါဆိုတာကဲ benefit ရှိတာလေးခုပါပါလေမူတာဝါဒလိမ်ပြောခြင်းပိသုဏဝါစာဂုံချောခြင်းပရုဒ္ဓဝါစာကျန်တန်ရင်ဆိုင်တဲ့စကားပြောဆိုခြင်းသံဖတ်ပလာပအကျိုးမရှိအနှစ်သာရမရှိတဲ့စကားကိုပြောဆိုခြင်းကောင်းတာတွေလားမကောင်းတာတွေလားဒုစရိုက်လားသုစရိုက်လားဒါဖြင့်ဝစီဒုစရိုက်ခေါ်တဲ့နှုတ်ပြောဒုစရိုက်၄ပါးမှလွတ်ချင်ရင်တော့မလုပ်ရမလဲရှောင်ပါရှောင်ရင်တော့ဘာဖြစ်သွားမလဲသုစရိုက်ဝစီသုစရိုက်ဖြစ်ကြရောဟုတ်ပါလားဝစီသုစရိုက်ဖြစ်now မနောဒုစရိုက်က3ပါ။ဟောဒီမှာမူသာဂုံတိုက်ရိုင်းမိုက်ကြံ့ညက်အနှစ်မပါပြောဆိုတာ4ပြာဝစီကံ။ဟုတ်ကဲ့လား။မူသာ
ခုံတိုက်ရိုက်မိုက်ကြမ်းညင်းအနှစ်မပါပြောဆိုတာလေးပြာဝစီကံဝစီတုတိယဘယ်နှပါလဲဆိုမူသာခုံတိုက်ရိုက်မိုက်ကြမ်းညင်းအနှစ်မပါပြောဆိုတာလေးပြာဝစီကံမနောတုဇယ3ပါမကောင်းတဲ့စိတ်အကြံအတွေ3မျိုးပေါ့စိတ်ထဲတွင်ဖြစ်နေတာနှုတ်ကလည်းထုတ်မပြောဘူးကိုယ်ကလည်းမလုပ်ဘူးအဘိဓါတဲ့ဗျာပါဒတဲ့မိစ္ဆာဒိဋ္ဌိတဲ့မနောတုဇယ3ပါဘာပါလဲအဘိဓါပြာပါဒမိစ္ဆာဒိဋ္ဌိအဘိဓါဆိုတာဘာလဲပါတယ်မနာလိုတာအဲပြာပါဒဆိုတာဘာလဲဟမ်ဆိုရင်ဘူးဆွေးတာဒါဖြင့်မိစ္ဆာဒိဋ္ဌိဆိုတာဟမ်ဘုန်းကြီးတွေထီယူရမယ်နေရာရယူမိတာပြောတာလားဟမ်အဲ့ဒါယူမတာမဟုတ်ဘူးလားဟမ်ဟောအယူဝါဒလားအဲ့လိုပြောပါမဟုတ်ဘူးဘယ်နဲ့အယူဝါဒမှားတယ်ပြောပါအဘိဓါကပါတယ်မနာလို့လားပြာပါဒကသူပစ္စည်းကိုရလို့အဘိဓါအားရတယ်ဘာလဲအဘိဓါဆိုတာသူပစ္စည်းငါပစ္စည်းဖြစ်ရင်ကောင်းမှာပဲလို့သူပစ္စည်းကိုရလို့တဲ့စိတ်ဟုတ်ကဲ့လားအဘိဓါအဘိရှေးရှုဇာကြံစီခြင်းရှေးရှုကြံစီခြင်းဆိုတာသူပစ္စည်းကိုရလို့တွေးကြံစိတ်ကသူပစ္စည်းစီရှေးရှုလိုက်တယ်ပြီးတော့ငါရရင်ကောင်းမှာပဲလို့ကြံလိုက်တယ်အဲ့ဒါဟာအဘိဓါပဲဟုတ်ကဲ့လားအော်သူနာကစိတ်ငါငါရရင်ကောင်းမှာပဲဟုတ်ကဲ့လားအဲ့ဒါပါလို့အဲ့ဒါအပြောလားအလုပ်လားအတွေ့ဒီလိုဆိုတော့ကာယခေါ်မလားဝစီခေါ်မလားမနောပါဘုရားမနောဒုဇယိုက်ကောင်းလားမကောင်းဘူးလားမကောင်းပါဘူးဩကိုရရင်မကောင်းဘူးလားမကောင်းပါဘူးဟမ်ဘာကြောင့်ကိုရရင်မကောင်းတာကိုရဖို့လုံနေကြတာမဟုတ်ဘူးလားဟမ်ဘာဒီဘာဖြစ်စီဖြစ်နေလို့သူဘာပစ္စည်းဖြစ်နေလို့ကိုရဖို့စိတ်ကလေးနဲ့သွားပြီးကြံတွေးပြမလိုက်တာတောင်မှပဲမကောင်းဘူးအပြစ်ရှိလို့ဟုတ်ကဲ့လားအဲ့ဒါအဘိဓါမနာလိုတာကအိတ်တာအဲ့ဒါအရက်ထဲမှာဒီစကားလုံးတွေကအဓိပ္ပာယ်တွေကတမျိုးတွေတမျိုးတွေဖြစ်နေတယ်မနာလိုတာမှအိတ်တာပစ္စည်းကိုရလို့အဘိဓါအလိုကြီးကဝိတမလောဘအကျိုးဖြတ်လို့ခေါ်ခေါ်ဆိုဗျာပါစိတ်ဆိုးကကောရမှတ်လေပါတဲ့ကြားဘူးလဲမဟုတ်လားဘယ်မှာကြားဘူးဟမ်စိတ်တရားမှာအဲဒီမှာစိတ်တရားမနာဘူးတဲ့လူကများတယ်နဲ့တူတယ်အဘိဓါကိုနားလည်ပြီနော်ဗာလဲသူတို့ဘာပစ္စည်းကိုရလိုသမှုရှေးရှုကြံစီခြင်းနဲ့အပြည့်ဆုံးကအမလီသူနာစိတ်ငကနော်ကောင်းလိုက်တာဟဲ့လှလိုက်တာဟဲ့သဘောကျကြကြီးအဲ့ဒါလောက်ဆိုရင်ဒါအဘိဓါမဟုတ်ဘူးလောဘတာမှမဖြစ်သေးတဲ့စိတ်ထဲအဲ့ဒါလောက်ဖြစ်တာဆိုရင်လူချင်းနှစ်သက်တတ်မဲ့ตายရတဲ့လောဘตามမှာဖြစ်တယ်မလေးကောင်းလိုက်တာဟဲ့ကောင်းလိုက်တာအဲ့ဒီတည်းမနေပဲနဲ့ငါများရဘလို့ဘလောက်ကောင်းမလဲဆိုမှဒီခါကျတော့မှ
အဘိဓါဖြစ်သွားတာအဲ့ဒါမှတ်ရတယ်သို့တော့အမလေးသူ့နာငကကြီးလှလိုက်တာဟဲ့ကောင်းလိုက်တာဟဲ့ဆိုတာလဲလောဘဖြစ်နေတာပဲငါများရကောင်းမှာပဲဆိုတာလဲလောဘပဲသို့တော့ဒီဂရီချင်းမတူဟုတ်ကဲ့လားဘလို့ဒီဂရီချင်းမတူတော့ဘယ်ဟာကများပြီဘယ်ဟာနည်းလဲဩလှလိုက်ကောင်းလိုက်တာဟဲ့ဆိုတော့ငါဒီကြီးကနည်းသေးတယ်ဟုတ်တယ်မဟုတ်လားအိုငါရကောင်းမှာပဲဟဲ့ဆိုရင်များသွားပြီဒါကြောင့်မလို့အဘိဓါဖြစ်သွားပြီအမှန်တန်ဆိုးသွားပြီဒုစရိုက်လားသူစရိုက်လားဘာဒုစရိုက်လဲမနောဒုစရိုက်စိတ်ထဲမှာဖြစ်တဲ့မကောင်းမှုနော်ဗျာပါဒဆိုတာသူတစ်ပါးကိုဖြည့်ဆည်းလို့စိတ်ဖြည့်ဆည်းလို့စိတ်သူ့နာမည်ဖြည့်ခြင်းနဲ့သူ့ပစ္စည်းဥစ္စာဖြည့်ခြင်းနဲ့သူ့ရုပ်ဆိုင်ရာကိုဖြည့်ခြင်းနဲ့သူ့ချွေရာနေဖြည့်ဆည်းပြခြင်းနဲ့သူ့အိမ်ရာတွေဖြည့်ဆည်းပြခြင်းနဲ့အဲသူတစ်ပါးကိုဖြည့်ဆည်းလို့တဲ့စိတ်ဟာဗျာပါဒခုနဆိုရင်ကြောက်ညားရလို့ပြောတယ်မဟုတ်လားအဲမှန်လားမှားလားမှားပါဗျာမှားတယ်ဒါပေမဲ့အရာထဲမှာတော့အဲ့ဒါလိုပဲသုံးနေကြတာဟိုအိုးဆိုရင်ကြောက်ညားဗျာပါဒတွေညားမနေပါနဲ့ဟောမသုံးလားအဲ့လိုသုံးတော့ဟိုသုံးတော့လည်းဒီလိုပဲမှတ်ထားရတယ်တကယ်တော့ဗျာပါဒဆိုတာသူတစ်ပါးကိုဖြည့်ဆည်းလို့စိတ်အဲ့ဖြက်စည်းလိုစိတ်ဆိုတဲ့အဲ့မှန်ကောင်းနေပြီပေါ့ဟမ်ဟုတ်ပါဘူးဟမ်အိုးအစိတ်ကလေးပါလေးခတ်ပေါ့မဟုတ်လားမကောင်းဘူးလားအဲ့ဒီစိတ်ပါစိတ်တော့မိကုန်းလေးပါလေးပြစ်ခိုင်းပေါ့ဟုတ်လားမကောင်းလားပါစိတ်တော့ကောင်းကျိုးပေးမှာပေါ့ဟမ်အဲ့ဒါဗျာပါဒလို့ခေါ်သည်။နောက်မိစ္ဆာဒိဋ္ဌိအယူဝါဒမှားယွင်းခြင်းတဲ့။ဘာလဲတော့အယူဝါဒမှားယွင်းခြင်းတဲ့မှားယွင်းတဲ့ဘာသာအယူဝါဒကိုလက်ခံယုံကြည်မိလက်ခံယုံကြည်မိနေတာအဲ့ဒါလည်းပဲမကောင်းဆုံးဒုစရိုက်ပေါ့မဟုတ်လားအဲ့ဒီအယူဝါဒကမှားပြီဆိုလို့ရှိရင်တော့အယူအဆတွေလည်းမှားမကုန်ဘူးလားမှားပါပါအပြောဆိုတယ်လည်းမှားကုန်မှာပဲအလောက်အကိုင်းတွေလည်းမှားကုန်မှာပဲအဲ့ဒါအမှားအဆုံးသတ်ပါဦးမလားမသတ်တော့ဘူးဒီလိုဆိုလို့ရှိရင်တော့အဲ့ဒီအမှားဒေတာမခံရပြီဘူးလားခံရပါပါခံရသည်တဲ့အမှားတန်ဆိုတာစိတ်ချတနည်းနည်းခံရတာပဲအခုကိုကနိုင်နေလို့မခံရပြီမဲ့မဟုတ်ဘူးလားမဖြစ်တတ်ဘူးလားမဲဖြစ်တတ်တာမဟုတ်ဘူးဖြစ်ကိုဖြစ်တာဘာကြောင့်ဖြစ်တာလဲဆိုတော့အကြောင်းအကျိုးသဘာဝမို့ဟုတ်တယ်ဟုတ်တယ်မဟုတ်လားလောကကြီးဟာအကြောင်းအကျိုးသဘာဝအဆိုရှိတယ်မဟုတ်လားမှန်ကင်းတလဲထင်းတလဲတဲ့နောက်ကြထင်းလို့ပြီးအပေါက်ခံရမယ်မဟုတ်လားကိုကမှန်ကင်းဆိုပြီးထောင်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 းမလုံနဲ့မဟုတ်လားဒီနေ့ကျပြုတ်ကျအပေါက်ခံရမှာပဲဓာတုသဘာဝပဲဒါကြောင့်မိစ္ဆာဒိဋ္ဌိမှားယွင်းတော့အယူဝါဒဘာဒုစရိုက်လဲမနောဒုစရိုက်သုံးပါဘာပါလဲအဘိဓါဆိုတာဗျာပါဒဆိုတာမိစ္ဆာဒိဋ္ဌိဆိုတာဘယ်နှပါလဲ၃ပါးကာယဒုစရိုက်ကဘယ်နှပါလဲ၃ပါးဝစီဒုစရိုက်က၃ပါးမနောဒုစရိုက်က၃ပါးပေါင်းလိုက်တော့၁၀ပါးအဲ့တော့အပြစ်ရှိတဲ့မကောင်းတဲ့အလုက၁၀ခုရှိရင်အပြစ်ကင်းတဲ့ကောင်းတဲ့အလုကရော၁၀ပါးဒါဖြင့်အဲ့ဒီကောင်းတဲ့အလု၁၀ခုသူ့စရိုက်ဖြစ်အောင်မလုပ်မလဲဒုစရိုက်ဟူသမျှကိုရှောင်ဟုတ်ကဲ့လားဒုစရိုက်ဟူသမျှရှောင်ရင်သူ့စရိုက်တွေမဖြစ်ပေဘူးလားသူ့ပစ္စည်းကိုရလို့တွေးကြံအဲ့ဒါပါလေသူပြည့်ရန်ကိုဖန်မှန်စဉ်းစား
အယူမသုံးမမနောကံဟုတ်လားဆိုသူတိကိုရလူတွေးကြံသူပြက်ရန်ကိုဟံပန်စင်းစားအယူမသုံးမမနောကံသူပစ္စည်းကိုရလူတွေးကြံသူပြည့်ရန်ကိုဟံမှန်စင်းစားအယူမှသုံးမမနောကံသူဒုစရိုက်ဆယ်ပါးဆိုတာဘာတွေဘာတွေပါလိမ့်မလားကာယကာယဒုစရိုက်သုံးမဝစီဒုစရိုက်မနောဒုစရိုက်သုံးမအဲ့ဒါကိုသူစီရိုက်၁၀ပါးဖြစ်အောင်ဆိုရင်ဘယ်လိုလုပ်ပါမလဲ။ဒုစီရိုက်မှန်တယ်များမပြုမပြောမကြံမတွေးပဲရှောင်ခြင်းဟုတ်ကလား။ဆိုဒုစီရိုက်၁၀ပါးရှောင်ခြင်းညာ10ပါးသူစီရိုက်ကံ10ပါးဒုစီရိုက်10ပါးရှောင်ခြင်းညာเทวาตุสยัยกังเทวาตุสยัยกังโสดุสยัย10บาเนี่ยตุสยัย10บาเนาะทีนี้ฮ้อบ่ว่าดีเตียะบ่ฮู้บ่ปูตะชาเตียะฮ้อบ่บ่าอะกูรอดียောက်ล่ะรอดีหลูเว้ผิดตัวบีเนาะกาวล่ะบ่กาวล่ะบ่หลูกาวน่ะเออตุสยัยดิตุสยัยดิน้าแลตบอปอกดิตุสยัยကြောင်ပြီးသူစရိုက်ရှောင်ဆောင်နိုင်အောင်ကြိုးစားရဟုတ်တယ်မဟုတ်လားဆိုတတ္တခိုးမှုကာမေတုသုံးခုကာယကံမူသာဂုံတိုက်ရိုင်းမိုက်ကြမ်းညစ်အနှစ်မပါပြောဆိုတာသုံးပြဝစီကံပြဝစီကံသူပစ္စည်းကိုရလူတွေးကြံသူပြည့်ရန်ကိုအမှန်စင်စားအယူမှသုံးပါမနောကံဒုစရိုက်10ပါကြောင်ကျင်ညာကျောင်ကျင်ညာ10ပါးသူစရိုက်ကံ10ပါးသူစရိုက်ကံဆိုဒုစရိုက်ကံနေပြုနေသမျှတော့ဆင်းရဲတဲ့ဘဝတွေထဲမှာဝတ်ထဲလဲမနေဘူးလားမနေပါဘူးတခါသူစရိုက်ကံနေပြုပြန်တော့လည်းပဲဘဝတွေကိုလူလာတောင့်တတဲ့တဏှာနဲ့တကွသူစရိုက်ကံနေပြုနေရင်တော့ဘဝတွေထဲလဲမနေဘူးလားမနေပါဘူးဝဆင်းရဲကလွတ်ပါမလားဘဝကောင်းဘဝမွန်ရမယ်အချမ်းသာတဲ့အခြေအနေဆင်ပြေတဲ့အခြေအနေနဲ့တွေ့ရမယ်သို့သောဘဝဆင်းရဲကတော့မလွတ်ဝဆင်းရဲကတော့လည်းမြဲပဲမဟုတ်လားအဲ့တော့အဲ့ဒီဒုစရိုက်ကံတွေရောသူစရိုက်ကံတွေရောပြုတဲ့အခါမှာဒုစရိုက်ကံကိုဆောင်းရှောင်းပြီးတော့သူစရိုက်ကံကိုပြုတဲ့အခါမှာလည်းပဲဘဝလိုလားတောင်းတဲ့တဏှာမတွယ်ပဲနဲ့ဘဝဆင်းရဲမှလွတ်မြောက်ရေးရည်ရွယ်ချက်တက်တဲ့နယ်သာပြုမယ်ဆိုလို့ရှိရင်တော့ဘာဖြစ်မလဲဆင်းရဲကမလွတ်မြောက်ပေဘူးလားကာယသူစရိုက်ကာယဒုစရိုက်သုံးပါးကိုရှောင်ကျင်ရင်သမာကမ္မန္တမဲ့ခင်ဟုတ်ကဲ့လားကာယဒုစရိုက်သုံးပါးရှောင်ကျင်ပါလေသမာကမ္မန္တမဲ့ခင်ဘာတွေဘာတွေရှောင်ရမလဲသတ္တဝရဲ့အသက်မတရားဘူးသူတို့ဘာပစ္စည်းမတရားမြူရဘူးကာမဂုဏ်တို့၌မှားရင်းသာမကျင့်ရဘူးဒီလိုဆိုရင်သမ္မာကမ္မန္တမကေဟုတ်ကဲ့လားဝစီဒုစရိုက်၄ပါးရှောင်ကြည့်ရင်သမ္မာအာဇီဝမကေသမ္မာဝါစာမကေသမ္မာကမ္မန္တဆိုတာသမ္မာမှန်ကန်စွာကမ္မန္တပြုလုပ်မှုအလုတ်ကောင်းလို့ဆိုလိုတယ်နာဝစီဒုစရိုက်၄ပါးရှောင်ကြည့်ရင်တော့တမ္မာဝါစာမဲ့ခင်တမ္မာမှန်ကန်သောဝါစာစကားတမ္မာဝါစာ
မှန်ကန်သောစကားတနည်းမှန်စွာပြောဆိုခြင်းစကားကောင်းပေါ့ဟုတ်ကဲ့လားတမဝါစာဆိုတာပါလေစကားကောင်းဘယ်လိုစကားမှစကားကောင်းလဲဝစီတုစီရိုက်၄ပါးရှောင်ခြင်းမှစကားကောင်းဟုတ်ကဲ့လား Now အဲ့ဒီကာယတုစီရိုက်၃ပါးဝစီတုစီရိုက်၄ပါးကိုအသက်မွေးမှုနဲ့စပ်ပြီးတော့ရှောင်ခြင်းရင်တမာအာဇီဝမဲ့ခင်အကုသိုလ်မို့တာမန်ရှောင်ခြင်းသာဆိုလို့ရှိရင်ကာယတုစီရိုက်ဝစီတုစီရိုက်သမဂမန္တသမအာဇီဝပဲခေါ်ရတယ်အဲသမဂမန္တသမဝါစာပဲခေါ်ရတယ်အသက်မဝါညောင်းပြုတာမှဒီဒုစရိုက်တွေနဲ့မပြုတ်ဝဲရှောင်ကြည့်ရင်သမအာဇီဝမကင်ဟုတ်ကဲ့လားသမအကုသိုလ်ဖြစ်လို့မို့ရှောင်ကြည့်နေဆိုရင်တော့သမဂမန္တသမဝါစာမကင်ဒီလိုမဟုတ်ပဲနဲ့အသက်မဝါညောင်းပြုတာမှဒီဒုစရိုက်တွေနဲ့အသက်မဝါညောင်းမပြုတ်ဝဲရှောင်ခြင်းယသမာအာဇီဝမဲ့ခင်မံကန်သောအသက်မွေးမှုတဲ့မံကန်သောအသက်မွေးဝန်ကြောင်းသူအသက်မွေးဝန်ကြောင်းပြုတာကာတုဇိယနဲ့လည်းမပြုဘူးဝစီတုဇိယနဲ့လည်းမပြုဘူးတတ္တဝရဲ့အသက်တတ်ပြီးတော့လည်းပဲအသက်မွေးဝန်ကြောင်းမပြုဘူးသူတို့ကပစ္စည်းမတရားယူပြီးတော့လည်းအသက်မွေးဝန်ကြောင်းမပြုဘူးသူများသားများပြစ်မှတ်ကြလို့ပြီးတော့လည်းအသက်မွေးဝန်ကြောင်းမပြုဘူးထို့အတူပဲအဲ့ဒါလို့ဆိုလို့ရှိရင်တမာကမ္မန္တအတမာအာဇီဝမကိမဲထို့အတူပဲလိန်ပြောခြင်းအပြင်လည်းအတမူဝါညောင်းမပြုဘူးလိန်ပြောခြင်းအပြင်အတမူဝါညောင်းပြုတယ်ဆိုတာဘယ်လိုလူတွေလဲရှေ့နေတယ်ဒုက္ခပါလားဒီတဲ့မြတ်ရှေ့နေပါရင်တော့ဒုက္ခဒါဖြင့်အခုနအလေးခိုးတောင်းခိုးတာကြတော့ခိုးတယ်ပဲခေါ်ရမလားကိုယ်ရလည်းဟုတ်တယ်ကိုယ်ရလည်းဟုတ်တယ်ပေါ့မဟုတ်ဘူးလားဒီတော့ထားကြပါစို့လိမ်မပြောဘဲနဲ့အတ္တမေဝါညောင်းပြုပါတဲ့ဂုံမချောဘဲနဲ့အတ္တမေဝါညောင်းပြုပါတဲ့ကျန်တဲ့ရိုင်းဆိုင်တဲ့စကားမပြောဘဲနဲ့အတ္တမေဝါညောင်းပြုပါတဲ့အနှစ်မပါတဲ့စကားမပြောဘဲနဲ့အတ္တမေဝါညောင်းပြုပါတဲ့အဲ့ဒါလို့ပြုရင်ဖြင့်တမာအာဇီဝမံကန်သောအတ္တမေဝါညောင်းဒါကြောင့်ကာယတုဇိယ၃ပါးကိုအကုသိုလ်ဖြစ်လို့တက်တက်ပါမန်ရှောင်ကျင်တာဆိုရင်တာမကမန္တမဲ့ခင်ဝစီတုဇိယ၄ပါးကိုအကုသိုလ်ဖြစ်လို့မို့တာမရှောင်ကျင်တာဆိုရင်တာမဝါစာမဲ့ခင်ဒီလိုမဟုတ်ဘဲနဲ့အတ္တမောဟညောင်းပြုရမှဒီတုဇိယတွေနဲ့မပြုဘဲရှောင်ကျင်ရင်တာမအာဇီဝမဲ့ခင်မှန်စွာအတ္တမွေးမှုကောင်းသောအတ္တမွေးမှုအဲ့ဒီမဲ့ခင်၃ပါးအခြေခံရပြီဆိုလို့ရှိရင်မဲ့ခင်၈ပါးတွေကဒီ၃ပါးမှအခြေခံပြည့်စုံနေပြီဆိုရင်နောက်၅ပါးကလည်းပဲတဖြည်းဖြည်းယုတ်တရားနန္တရားရှိမှပွားများအားထုတ်ပြီဆိုလို့ရှိရင်နောက်၅ပါးမပြည့်နိုင်ဘူးလားမာမာဝါယမကျူစာအားထုတ်မှုသမ္မာတတိမပြတ်တတိကရှိမှမှုသမ္မာသမာဓိစုစိုက်တည်ငြိမ်မှုသမ္မာသင်္ကပ္ပအရှိခံအာယုံမရှိစိတ်ထက်ကထောက်ခရောက်အောင်တင်ပေးနေမှုသမ္မာဒိဋ္ဌိယုတ်တော်နန္တဘောကအနိစ္စဒုက္ခအနတ္တလို့အမှန်တိုင်းသိမြင်မှုဓာရေဟာအခဏအခြေခံမဲ့ခင်သုံးပါးပြည့်စုံရင်ပြည့်စုံမလာနိုင်ဘူးလားယူစားပြီးရှုမှတ်ရင်ပြည့်စုံနိုင်တယ်အဲ့ဒါလို့ဆိုလို့ရှိရင်တဖြည်းဖြည်းဝဆင်းရက်ကမလွတ်ပေဘူးလားဒါကြောင့်မလို့ဒုစရိုက်၁၀ပါးရှောင်ကြဉ်ခြင်းဟာဝဆင်းရက်လွတ်မြောက်ခြင်းရဲ့အခြေခံတရားလို့မဆိုနိုင်ဘူးလားအဲအခြေခံတရားဖြစ်တဲ့ဒုစရိုက်၁၀ပါးကိုရှောင်ကြဉ်ပြီးတော့သူစီရတရားမိမိတဏ္ဏမှာပြည်စုံစေလေးရဲ့ယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တသဘာဝအမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တစ်ဆင့်နဲ့တစ်ဆင့်ရင်သာအောင်ရှုမှတ်ပွားများကျူးစာအားထုတ်ကြသဖြင့်မဲ့ဉဏ်ဖုန်ဉဏ်နဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။